ရှခိုင်းပြည်နယ်အတွက်အိန္ဒိယအစိုးရနဲ့ဂျပန်အစိုးရတို့မှထောက်ပံ့ငွေကျပ်တထောင်ထောင်960တန်းထောက်ပံ့ပေးထားတယ်လို့လူမှုဝန်ထမ်းကေဆယ်ရင်နဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနမှသိရပါတယ်။ဇူလိုင်လ23ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာ2018ခုဘဏ္ဍာရေးနှင့်အမျိုးသားစီမံကိန်းဥပဒေချမ်းမှာစီမံကိန်းလုပ်ငန်းများနဲ့ပြည်ထောင်စုရဲ့ဘဏ္ဍာငွေအရအသုံးဆ
လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနအနေနဲ့2018ခုနှစ်ပြည်ပကူညီရောင်းဝယ်မှာဘေးရန်နေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနအဖြစ်ပြီးတာမန်အတုံးစိတ်7.13%ကိုတဒမ9.93%ပြည်နေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနအနေနဲ့ယူနီဆက်UNFPA လက်ဖောင်းတဲ့ World Panorama ထောက်ပံ့ငွေ7.9000000ဒေါ်လာတုံးစက်ကိုတဒမ9.3%ပြည်နေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနအနေနဲ